Minglava, artist artistry ma jojo ba le. ပြောင်းတောက်ပရဲမျိုးလုံးတွေအသက်အရွယ်လိုက်ရှိနေတဲ့ရင်းချက်မှုခံစားမှုများစွာကိုသင်ဟန့်နေတဲ့မျိုးလုံးတွေကရိတ်တွေကိုမြင်တွေ့ခွင့်ရခဲ့တဲ့ The second solo of Niyale, artists Khin Nwani Lewinye, Baji Piawego, Yangon Mew, Lisa Tongla Mashire, 43 Art Gallery Ma, July Goyenigani, Satongyan Eti, Piapa Gerawa. Natangunima, University of Culture, Yangongani, BA Painting Bwene, Natangkonagunima, PGTA Painting, Natang Sakogunema MA Painting Wego, National University of Arts and Culture, Yangongani, Yashitake Biduba. Natang Nasegunema, the first solo shogo, OK Art Gallery Mapilo Kebi, Akupia Wegaro, Tutiam Yoduguro, the second solo Akmia. အဲ့တော့ဒီ second solo show မှာဒီရပဲပြောင်းမယ်ဆိုပြီးအင်တာရှင်းနေဟုတ်တယ်အင်တာရှင်းထားပြီးတော့မှဒီလိုက်တာအဲ့မှာဒီရမှာမှပထမတော့ရေစည်းပဲကျွန်မအရေးများတာဟုတ်အရေးများတော့အဲ့ဒီရေစည်းကောင်းမှဒီရဲ့ site The second solo ma piapa chare pachikari ma tuyare subject တွေ က portrait တွေ ဖြစ် နေ ရ ယ် အချက် တွေ ရဲ့ ကို နှစ် ချက် မိ ရမှ ပကြီကား တွေ အ ကြောင်း ကို မေး ကြည့် မိ ရ ခါ ဒီကဘက် ကျွန်တော် တို့ က အကုန် လုံး က portrait တွေ ကြီး ပဲ ဖြစ် နေ တယ် ဟုတ် တယ် အဲ portrait တွေ ကြီး ဖြစ် နေ က portrait တွေ ကြီး ပြ ဖို့ ဟို စိတ် ကူး ရ တယ် ဟုတ် တယ် အဲ အဲ့ ဒါ က ဒီ ကျွန်မ က ဆရာမအနေနဲ့လုပ်ရတယ်အဲ့ဒါတမီးပါလာရဲ့အတင်ရဟုတ်တင်ရတော့အိမ်မှာစာပြီးလူဘုံဘုံပြီးတော့စိတ်ဝင်စားလူတွေကပြောင်းလဲနေပြီးလို့ရှိရင်သူရဲ့အမူအရာတွေအဟံတွေပြီးအကြည့်ပေါ့အဓိကအကြည့်လို့ပြီးရင်တော့ကအပြုံးအဲ့ဒါနဲ့ပတ်သက်ပြီးတော့မှစာပြီးလေ့လာတော့ရေးမှဟောဖြစ်မယ်ဆိုပြီးတော့အမှတမီးပုံကြီးစာရေးဖြစ်တာဟုတ်
ဟုတ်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 
innocent ဖြစ်တယ်ဟုတ်ချစ်ဖို့လည်းကောင်းတယ်ဆိုတော့အဲ့မှာမရင်းရင်းရင်းနဲ့မှတိုင်းရင်းသားတွေပါနောက်ကျတော့ငယ်ရွယ်တဲ့အရွယ်ပါတယ်အလယ်လက်အရွယ်ရဲ့အလှလည်းရှိတယ်ပြီးလို့ရှိရင်အသက်ကြီးရဲ့အရေးကြောင်းတဲ့အလှလည်းရှိတယ်သူ့အရွယ်နဲ့သူ့အလှတွေကမျိုးရှိကြတဲ့အတွက်ကိုအသက်ကြီးတာရောအလယ်လက်ကောအငယ်ကောအကုန်ပါအကုန်ပါအရှိတတ်တာဟုတ်ဟုတ်ပကြီးဆရာတယောက်ကမြင်တွေ့ရတဲ့မြင်ကွင်းတစ်ခုကိုရေးသားခြင်းတဲ့အခါအချိန်ကာလနဲ့နေရာဒေသအပေါ်မူတည်ပြီးအခက်အခဲတချို့ရှိနေရပါလေ။ကိုရေးသားခြင်းတဲ့ subject ကိုအလွယ်တကူရရှိနိုင်မှုအခက်အခဲတွေလည်းရှိနေရပြန်ပါလေ။ဒါကြောင့် the second solo မှာရေးသားထားတဲ့ပကြီးကားတွေရဲ့ subject ကိုကိုလိုချင်တဲ့အတိုင်းရရှိအောင်ဘလို့ရှာဖွေစုဆောင်ခဲ့တယ်လဲဆိုတဲ့မေးခွန်းအတွက်သမီးပုံလေးတွေရေးတာကတော့ကိုယ်သမီးဖြစ်တဲ့အတွက်သူလှုပ်ရှားတော့ငါဟောပါလေးတွေကိုယ့်ဟောကအမှတ်ရတပုံရိုက်ထားတာလေးရှိကောင်းရှိမှာပေါ့နော်အခုဒီတိုင်းရင်းသားပုံလေးကြတော့ရောဟိုဘလူး collect လောက်တယ်အဲအဲ့တိုင်းရင်းသားကြတော့လည်းကျမတို့ကရှမ်းပြည်နှစ်တိုင်းနီးနီးလောက်ဖြီးထွက်ပြစ်တယ်ဟုတ်ကဲ့အဲထွက်ပြစ်တော့ဘာလို့ကျမငင်ရလဲအဲ့ကလောဆိုတဲ့မြို့မှာနေခဲ့တော့လေဟုတ်ကဲ့တန်းစရာရှိရဲ့အဲကိုကတော့ပို့အို့သမီးကတော့တထုံပို့အို့ဆိုတော့ဟိုဆိုတဲ့ဟိုတိုင်းရင်းသားကိုလည်းချစ်တယ်ကျန်တဲ့တိုင်းရင်းသားလေးတွေရဲ့အဝတ်အစားစင်မှုသူတို့ရဲ့မျက်နှာအမှုရအဲ့ဒါလေးအကုန်လုံးချစ်တော့အခီးသွားတိုင်းကိုတပုံငယ်ဖြစ်တယ်တပုံငယ်ဖြစ်တယ်ဘာလို့ဆိုအဲ့ဒီရွယ်ချက်ကအရင်ကတော့မရှိပေမဲ့ရှစ်လို့ကိုရိုက်တာအဲရိုက်ရင်တော့အဲ့ထဲထဲကအဲ့လိုဖြစ်လာတာပေါ့နော်အဲ့လိုမျိုးဆိုတော့ဟိုပလောင်တောင်ပတ်သွားလဲအိမ်မှာခဏမီးပွားနေရလေဟာပလောင်မီးရောသူ့ပါရောသူတို့ခွန်တောင်ပြီးတော့ရိုက်ဖြစ်တယ်အဲ့လိုမျိုးပကံလေကျွန်တော်တို့တွားဖြစ်တယ်ပကံတော့လေပကံမှာရှိတဲ့ညီမမျိုးသမီးလေးတွေလေအဲသူတို့ရဲ့အနသူ့တနခါလေးနဲ့အရန်ချစ်တာအားလေးတွေကိုလည်းရိုက်ဖြစ်တယ်အဲ့လိုရိုက်တော့ဟိုကိုယ့်အတွက်လည်း subject ရတာပေါ့နော်ရတော့အဲ့ဒါနဲ့တစူတစီတဲ့လူလူတွေလည်းကုန်ခံစားလို့ရအောင်ဆိုပြီးပြလိုက်တာကျွန်တော်တွေ့တာကလေဟိုရှမအနာတမီကိုသင်တယ်ဟိုကလုပ်တယ်ဆိုပေမဲ့ဒါပေမဲ့အခုတွေ့တဲ့ဥစ္စာအားလုံးက face လေးကြီးပဲညာတယ်ဟုတ်တယ်ဟုတ်တယ် face လေးကြီးပဲညာတယ်အဲ့ဒါကကြတော့ရောဟိုဘယ်လိုခေါ်မလဲဟို portrait ကဒီ face လေးကြီးပဲရေးချတဲ့လူကြီးကတော့ညာတာပေါ့လေသို့တော်လည်းခုနပြောသလိုအနာတမီကိုစိတ်ဝင်စားဖြစ်မယ်အခုကဒီမှာ calorie ထဲမှာအကုန်လုံးအချိုးအစားအားလုံးမပါပဲနဲ့ face လေးကြီးဖြစ်နေတယ်ဟုတ်တယ်အဲ့ဒီဟာ anatomy မှာလည်းပဲတကူလုံးပါပေမဲ့ဒီမှာအခုကအဓိကပြချင်တာကမျက်နှာတစ်ပိုင်းကိုမျက်လုံးနဲ့မျက်လုံးနဲ့ face အဲ့ဒါလေးကိုအဓိကပြချင်တာ expression ဟုတ်အဲ့သူ့ရဲ့ခံစားမှုတကူလုံးဆိုရင်တော့သူ့ရဲ့ဒီမျက်လုံးပါးစပ်ဆိုတဲ့ဟာကတိတ်အိုင်မှရောက်ချင်မှရောက်ပါလိမ့်သူဟန်မှုရပါလာပြီလို့အဲ့ဒီတော့ကိုဒီမှာဒါလေးကိုအဓိကပြချင်တဲ့အတွက်တစ်ပိုင်းလေးတွေလည်းဟုတ်ဒါပေမဲ့တစ်ပိုင်းဆိုပေမဲ့ဒီတက်တက်ကြီးနေပြီး portrait လို့လေလိုက်တာလို့ပုံတူကြီးအဲ့လိုမျိုးတော့မဟုတ်ဘူးပေါ့နော်သူ့ရဲ့ခံလေးတွေရဲ့အမှုရာလေးတွေအမှုပါဟိုတကားဆိုရင်အင်းသားကြီးရဲ့ဒီငေးမိုးနေတဲ့အကြည့်ပေါ့နော်အဲဒါလေးတူတိုင်းသူကကြိုက်ကြတယ်ဟုတ်ဆိုသူရဲ့အကြည့်မှာကခံစားချက်ခံစားလေးပါနေတယ်ပေါ့။ဉာဏ်လုံးကတော်တော်လေးပေါ့ဖြစ်သွားတာစကားပြောစကားပြောနေတယ်ပေါ့။အဲ့လိုဆိုတော့ဟိုဝမ်းသာတယ်။အဲ့လိုမျိုးသူရဲ့အမှတ်ချက်လေးနဲ့လေသူရဲ့ရှင်လေးကိုယောက်သွားတယ်ဆိုရင်ဒီမှာဝမ်းသာတယ်။ဟုတ်ကဲ့ပါ။ဟုတ်ဟိုဒီအခုလို facial expression ကိုရေးတဲ့အချိန်မှာဟိုတခါတလေကြားလို့ရှိရင် facial expression မှာမျက်လုံးကစကားပြောတာရှိရယ်နှာခမ်းကစကားပြောတာရှိရယ်။အဲ့တော့ဒီအခု facial expression ကြီးရေးမိတဲ့အခါမျိုးမှာဘယ်ဟာကအရေးကြီးတယ်လို့ကိုခံစားမိတယ်ကိုပကြီးကားရေးပြီးတဲ့အချိန်မှာမျက်လုံးတော့မဟုတ်နှာခမ်းပေါ့အဓိကကမျက်လုံးပေါ့မျက်လုံးမှာမျက်လုံးအဓိကကမျက်လုံး
The second solo go pilote artists Kenwani Lewinga Piagan Wewa Nalima Edero Madan Sauligo the Chatabi Piawe Lachi Durigo Piawene Patabi Tim Ninja Lirigo Ye Bibu Titonira Ligo Ningeabare Edilo Tureka Tria Miralitku Shinirago Pio Piachamare Shaji Ukamon San Yeta to we get it but Jesus Gawain Sure Sama Sauli de Gaba Araga Edero Madan Sauku, Papilu Tara Levia Lu Alula Machinio, Papitale Taro Yo, Balu Ju Jesu, Yashin Nandale, Piobao Geno the Vora Piomeno Lu Alu Tale Sudate, Pure Ju Jesu, Amyaji Yanine Pido Gulea Go Kanzamurigu, Ye Tare Sari Regani, Go Mamina Jonga, Jiguin, Ningwin Yanine, Go Matina Jongari, a sapo be a Zagaloni Pare Sarigu, Pakwin Yale, Gogo Lampia Duri Pame, Gogo Aja Duri Pame, Gogo Chimon Duri Pame, Gogo Nancha Du Pame, Go Puro, Pajibia Wedi BC Dore Nau, Edero Madan Nega. A chu do sari go puppy, a nubina lanjao mogu, balu shoutene, balu ki sayame, bari lopu lu de surarigu, tiara amyapo bia de. Nubina baza yatrigu, tiare yue chaka. Jong na jong du miya ye man yan nui, sik gu nyan nui, ji tuen pan ni lo zay dui gu, nian jian bin hai mi, go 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 a go lu zay, a la ba gu miya nui zwa pien, yin jie ao, yu yin bin hai ma le. Da a pien, yin jie le, lu pwe zi gu di sao ya ma, a nu bian ya ba da ya dui ga, da pat da la ngani, a tau gu bu nai ne, say ne, gali dui gu, ba ji bian ya ten bin ni le, a tis, kien nui ni li wun ye, The second solo madi, Nauta, the Guru of Yawe Wang Yazwago, Pulo Yen, Paji Nukinya Kabaji Lema, Pyoshimazi Ilu, Artist Rigani Sutong Yen, Amadia, then Sepi like Barak, yeah? Video Lego, a song teach you to read a track, Jesu Demarek, yeah? Video good China Tayen, like and share, Pulo Baby. We ပန်ချမ်တူချက်များကိုကောမန့်မှာရေးသားနိုင်ပါတယ်ခင်ဗျာ။ပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမို့အမြဲတည်ရှိလို့ရအောင်Artist Artistry Channel လေးကိုSubscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါအောင်ခင်ဗျာ။ဂျေဇူးတင်ပါတယ်ခင်ဗျာ။